chain poska Jesus tin ba de Jesus ba sa yo Ta bae myo bae phi bae to bae phi ta twa lo ya le no ai ni kachin pi ne ga ta win ni mlo ne kachin pi kan ma khulo shin le ye ge taung la shi ye shu kin ya la nyam mai de ni jo la ye ge taung so ye ge chit taung ma shi yo jo la phi to de ma de တော့တစ်ခွလေးတွေအရင်လာတာပဲတော့ပြောလိုက်တာများစုံနေတာပဲခွေးသေးပန်းကြော်တော့မတွေ့ဘူးခါဒီတိုင်းကင်းတာဒီတိုင်းရှာတာဘရမ်ထွေအောင်ဝယ်ရဲပဲခါဘူးခါယူကဟာငဲလောက်ခတ်ချင်တာစဉ်းမူလိုက်ရဲ့ကောခွေးမအောင်နေမလားဟောင်းကျက်တမဆိုင်ရဲ့ဒီမှန်တဲ့တိုင်းဒိုင်းနေပဲလူထောင်းတာခက်ကိုရှိကာคุณพี่สงสัยมองนี่ขนาดนี้น่ะเลยก็ทําใครเลยวะอันเชลตะคนน่ะคุณแรนี่ไปกุ๊ยชื่อมึงก็สมน่ะสมเนี่ยมาเอามั้ยนี่ได้นําคนดูนําไปนําเต็มตุ๊บคันก็ได้นะแกไม่ทราบว่าไม่ชื่อไอ้สมชื่อสิกาเลยนะสกอนดูอะไรนี่วะยูสือน่ะเต็งกันแล้วเนี่ยချစ်တဲ့လို့ခေါ်မယ်ညူဆွေတာရှေ့မျိုးပါတို့တားဖဆရာထမင်းစားဖိတ်တယ်ဆိုတော့ခဲ့ရတယ်အရန်ထူးစမ်းနေပြီဆရာဆရာဒီတော့ထားရလိမ့်မတော့ဆရာရခန့်စီနာနဲ့ကောင်းကင်းပတ်မီတမ်းနာရဲ့ရှိရှိကောင်းကင်းချင်းနဲ့စီမနာဘုန်းစေတာတောင်းသိတာဆရာခဏလို့ချင်တော့ရှိမှာမဟုတ်လားစားဖို့ရှိရင်စားကြည့်ပါလားဒီတော့မတက်လို့ရှိရင်စိတ်တွေပါမှဖြစ်တယ်လားမသိဘူးနော်ဟုတ်ပါဖားဆောင်လာတော့ရှေ့ဆောင်လာတော့အောင်ရရှာနေမ်ကောင်းကင်းပြင်တာนั่นน่ะเป้อ้าวกระชาเรียกมีชาดิจําจ่อจ่อนะจ่อจ่อจ่อเดี๋ยวยกปูอ่ะยกปูป่ะเอ้ายกปูอ่ะล่ะဟုတ်တယ်ဘူးလားကဲမြင်ဘူးပါလေမမြင်ဘူးရလားမမြင်ဘူးပါဘူးမဟုတ်မှတွေ့ရောဘရန်ထွေအောင်တို့တားဖားနှစ်ယောက်နုနုအောင်တဲချက်လို့ပြီးအိမ်မူကိုဖမ်းသွားတာပဲဖြစ်မယ်အေးအဲ့ဒါကျွေးနေတယ်ဖြစ်နိုင်တယ်ခမဘရန်ပြောင်းတော့ဟုတ်ကဲ့မရဘူးလားကျုပ်ကမျိုးဆိုရဲ့ဦးလေးကြော်ထူးတယ်ဟိုကျုံနာမပြောလဲခမသိမှာမဟုတ်ပါဘူးခမခမပြစ်သွားတယ်ခင်မသူပဲမောင်ရှေဘာစကားမှအပေါ်ရင်ပြောနေကျွန်တော်ကြားကြည့်ကျမကမျိုးစေမမနဲ့အဖေကိုရှင်းပြခွင့်ပြုမရှင်းနဲ့တိလဲပြကြည့်အောင်ကြားလဲမကြားကြည့်